ကျွန်တော်တို့ဒီထဲမှာရှိနေတဲ့လူတွေကျွန်တော်တို့ကိုယ်တိုင်တကယ်လို့မစိရင်အခုကြောက်ကကျွန်တော်ကြောက်ကကခုနှစ်ဆယ်ရာခိုင်နှုန်းတော့ပျက်စီးသွားပြီပြန်တိုင်းလာတော့မှအဲ့လိုတွေ့ရလေပဲအံ့ဩစရာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့ကနော်နောက်ဆုံးအဆင့်ကိုရောက်မှာပဲသိကြတယ်နောက်တစ်ခါနောက်ဆုံးအဆင့်ကျမ်းကခုနကပြောသဘောလူနာရောလူနာရဲ့မိသားစုရောကိုယ့်ရဲ့တိုင်းပြည်တစ်ခုလုံးရောရ
Zifam, caring for well-being.